နိုင်ငံကောင်ဆောင်တွေကိုဖမ်းဆီးပြီးပြည်သူလူထုကရွေးချယ်တဲ့အစိုးရကိုဖျောက်ချကာစစ်တပ်ကအာဏာသိမ်းတာကိုစန့်ကျင်ကပ်ကွက်တဲ့အနေနဲ့တင်းချီတဲ့ပြည်သူတွေဟာရန်ကုန်မြို့ရဲ့လမ်းမတွေဘက်ကိုထွက်လာကြပြီးစစ်အာဏာရှင်ကိုစန့်ကျင်ကြောင်းကြွေးကြော်တဲ့တွေကိုရည်ရွတ်ခဲ့ကြပါတယ်။ဖေဖော်ဝါရီလ9ရက်နေ့မနက်ပိုင်းကကျောင်းသားသမဂ္ဂအဖွဲ့ဝင်တွေနဲ့ပြည်သူတွေဟာလဲလန်းလန်းစုံမှလူစုပြီးစစ်အာဏာရှင်စနစ်ချုပ်ငြင်းရေးဒေါ်ဆန်းစုကြည်ကိုပြန်လုပေးရေးစတဲ့ကြွေးကြော်တဲ့တွေကိုအော်ဟစ်ပြီးလဲလန်းစည်းတွေကိုတည့်လည်ခဲ့ကြတာပါ။ကျွန်တော်တို့ကလက်ရှိစစ်တပ်ကကျောင်းသားများတမကားနဲ့ပြည်သူလူထုတွေအလုံးစင်ကြလာတဲ့စစ်ကြောင်းပဲဖြစ်ပါတယ်။ကျွန်တော်တို့ကဒီတိုက်ပွဲကစစ်အာဏာရှင်စနစ်ကိုအမြင့်ပြတ်တုံ့ပြန်ရမယ့်တိုက်ပွဲပဲဖြစ်တယ်။ဒီတိုက်ပွဲကနေပြီးတော့ကျွန်တော်တို့ကဒီစစ်အာဏာရှင်စနစ်ကိုကျွန်တော်တို့မျိုးသားပါမအမြင့်ပြတ်မချိန်မုန်းတာရင်ကျွန်တော်တို့ရဲ့နောက်မျိုးသားတွေပြီးကျွန်တော်လက်ဆက်မကမ်းနိုင်ဘူး။ဒီနှစ်ပါးပြေပေါ်မှာဒီစစ်အာဏာရှင်စနစ်ဟာလုံးဝကျဆုံးသွားမယ်လုံးဝအမြင့်ပြတ်လို့မရဘူး။အဲဒီတော့ကျွန်တော်တို့ပြည်သူလူထုတွေရဲ့လုံးတဲ့အစီအစဉ်ကျွန်တော်ကြောင်းသားတွေအများကြီးကိုရှင်းနေပါတယ်။အဲဒီနောက်ဆန္ဒပြသူတွေဟာလှည့်ရက်ဆန္ဒရှင်မှာစုဝေးခဲ့ပြီးနောက်တက္ကသိုလ်ရိပ်သာလမ်းအတိုင်းခြိတက်ခဲ့ပေမဲ့ရန်ကုန်တက္ကသိုလ်ဝင်ပေါက်ရှိမှာလုံခြုံရေးတပ်ဖွဲ့ဝင်တွေကအတားအဆီးတွေချပြီးရှေ့ဆက်မသွားနိုင်အောင်ပိတ်ခဲ့ကြပါတယ်။အဲဒီလိုပိတ်ထားတာကြောင့်ဆန္ဒပြသူတွေဟာရှေ့ဆက်မတိုးတော့ဘဲလာလမ်းအတိုင်းပြန်လှည့်ပြီးလှည့်ရက်လမ်းစုံဘက်ကိုပြန်လှည့်သွားခဲ့ပါတယ်။အဲဒီနောက်နေ့လယ်ပိုင်းမှာဆန္ဒပြသူတွေဟာလှည့်ရက်လမ်းစုံကနေပြည်လမ်းအတိုင်းဆက်သွားကနန္ဒရောလမ်းကနေတဆင့်ဗဟိုလမ်းအတိုင်းစီတန်းလမ်းလျှောက်ပြီးရန်ကုန်မြို့လေကစုလေကိုခြိတက်ခဲ့ကြပါတယ်။ဗဟိုလမ်းကနေစုလေကိုသွားတဲ့ဆန္ဒပြသူတွေရှိနေတယ်လို့ကျောင်းသားသမဂ္ဂအဖွဲ့တွေရဲ့ဦးဆောင်မှုနဲ့တာဝန်တည်တဲ့လမ်းထက်ကနေစုလေကိုခြိတက်လာခဲ့တာတွေလည်းရှိနေပါတယ်။စစ်တပ်ရဲ့အာဏာသိမ်းမှုဟာအရမမှုတစ်ခုဖြစ်ပြီးပြည်သူလက်ထက်ကအာဏာကိုလက်နက်နဲ့လုယူတာဖြစ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ဒုက္ခရဖြစ်သူကဆိုပါတယ်။စစ်အာဏာသိမ်းတာကဒါအရမမှုဖြစ်တယ်ပြည်သူလူထုရဲ့အာဏာကိုလက်နက်ချိတဲ့လူတစ်စုကနေမတရားသိမ်းပိုက်တာဖြစ်နေအဲ့ဒီကြောင့်မှရှိမှလည်းအာဏာသိမ်းတဲ့ဖြစ်စဉ်တွေကအများကြီးရှိတယ်အဲ့ဒီမှာလည်းကျောင်းသားပြည်သူတွေလူလူပြည့်ရဲ့လူရဟန်းချင်းတွေကနေပြီးတော့ပြည်ပြည်ကြားကြံပြီးတော့တောင်းဆိုတိုက်ပွဲဝင်နေတဲ့ဒီမိုကရေစီခရီးရာဒီနေ့ဒီပန်းတယ်ကိုမရောက်သေးဘူးအဲ့မရောက်သေးတဲ့ဒီမိုကရေစီပန်းတယ်ကိုကျွန်တော်တို့နေရောက်သွားဖို့တော့ကျွန်တော်တို့ရရတဲ့အနည်းငယ်နဲ့ကျွန်တော်တို့ရေးဆက်ပြီးတော့ကျွန်တော်တိုက်ပွဲဝင်တော့ဆရာနာတိမ်မှုကိုစန့်ကျင်တဲ့အနေနဲ့ဆန္ဒပြခြေတဲ့သူတွေဟာအာဏာရှင်ကိုစန့်ကျင်တဲ့တင်ကြတာဖြစ်တဲ့လက်သုံးချောင်းထောင်ပြီးဆရာနာရှင်စနစ်မုတ်ချကြဆုံးရမည်ပြည်သူအာဏာပြည်သူပြန်ပေးဆရာနာရှင်စနစ်လိုမရှိဒီမိုကရေစီရရှိရေးဒို့အရေးစတဲ့ကြွကြော်တဲ့ကိုကြွကြော်ပြီးရင်းရဲစွာဆူဝေးပြီးတဲ့လေဆန္ဒပြခဲ့ကြတာပါဆန္ဒပြသူတွေခြေတဲ့လမ်းတစ်လျှောက်မှာပြည်သူတွေကလည်းရေဘူးတွေပေးဝေးတာအစားအသောက်တွေပေးတာဘေးနားကနေလက်သုံးချောင်းထောင်နဲ့တင်ကြတာပြသလိုကားဘော်ကနေပြည်သူတွေကလည်းလက်သုံးချောင်းထောင်ပြီးကားဟွန်တီကဆန္ဒပြသူတွေကိုထောက်ခံကြောင်းပြသခဲ့ကြပါတယ်။လမ်းကြောင်းတီတီကနေခြေတဲ့ဆန္ဒပြသူတွေဟာရန်ကုန်မြို့နယ်စုလေအထိလာရောက်ခဲ့ပြီးနောက်မြို့တော်ခန်းမရှိမှာဆူယုံခဲ့ကြပါတယ်ခင်ဗျာ။